ကျွန်တော်တို့ဗမာစစ်သားလက်တပ်ဝင်တိုင်းနာပါဗျာ။ကောင်းတဲ့ကိုတန်း300ရိုက်ချဲ့တယ်။တွေးထွက်တဲ့နားတဲ့အပြုံးမပြတ်ဘူး။အဲဒါနဲ့ကဘာပေါ်မှာခေါင်းပါဆုံးစုကိုညီမစစ်တပ်ကိုပေးလိုက်ပါလား။ပေးတယ်ပါလေ။ဒီလိုကျွန်တော်တို့တက်မြောက်ကဆောင်ရမ်းနေလို့အမေရိကန်ကဒီလူတွေတောင်မှပါတဲ့။အားကြဘူး။ဒီကြမ်းမော်ဒါလေးတော့ပြောလို့ဘာလို့ပြီလားမှာ။သုံးစံနဲ့ကျွန်တော်တို့ဒီဘက်မှ
ya na fong ya bono tamine le sene pasan lo lo ni ye so lo ne ne ya ma shi le chuno mon ma ni tane de lo khle le ku be ja ba lu be ja ba lo chuno byo chin le pi lo de ni lo shi shi we ni byo mi lo chuno mon ma le chuno hma ni ja dai me thu thi pi chuno lo cham ma yi yu sai bo cham ma yi ya adika lo pi lo chuno sei ta ja lo mi ya wo tane de lo khle le chuno a chin ya le so yin clip tu tu le ma twa pi lo clip pe ba wo lo byo mi ne naw ma de ni valuation lo dai so chuno lu chi lai ya aw let's go General Mania, Wally Muboy, Jessica, who General PDN, you go to the day, type poema, Sakari, Troli, of Daja, Yuma, Loya, Lieutenant Lamoma, a good Yopian Shira, do not know my chief, no one, and Shabby River, the Chello, Chileo. A May I ကောင်းလေပေါ့နော်ရဲစခန်းပေါ့နော်ဝေါ်လီမျိုးရဲစခန်းကိုကျွန်တော်တို့တိုင်းတိုင်းချင်းမှာပေါ့နော်စခန်းထဲမှာပေါ့နော်ကလေးမအေးတွေကလေးတွေပေါ့နော်ယောက်ျားတွေကပီဒီအက်တွေဝင်တဲ့ခါကျတော့ပေါ့နော်ယောက်ျားကိုဖမ်းရတော့မိန်းမတွေကလေးတွေဖမ်းရတော့မအေးလူတွေပေါ့နော်ပြီးတော့ကျွန်တော်တို့တွေကဲထုတ်ပေးနိုင်ခဲ့ပြီပေါ့နော်ဒီစခန်းကိုတိုင်းတိုင်းချင်းမှာလည်းပေါ့နော်ကျွန်တော်ဘက်ခြမ်းကလည်းပီ
ဘူးပါနော်မင်းတို့မကောင်းလေဘာဖြစ်ဖြစ်ပါဒီကိုရီးယားစိတ်ကောင်းရှိလို့ဒီကောင်းလေးကိုချင်းအသက်ရှင်နေသေးတာပေါ့နော်ကျွန်တော်တို့ပီလီယံညီကိုရီးယားဒီကောင်းလေးလက်ထဲကိုမိကျင်လိုက်မိနစ်ပိုင်းမချအောင်ဒီကောင်းလေးတက်ပြင်မှာအဲ့တော့ကျွန်တော်ဘာလို့ပြောချင်လဲဆိုတော့မင်းတို့မြောင်မြောင်မှာဖိပိတ်ငင်းတဲ့အကောင်းလေးဘလောက်ဒီအောက်တန်းကျရုပ်မာလဲမမာလဲဆိုတော့ယောက်ျားဖြစ်သူကပီလီယံမလို့မိမတွေတာမရတွေဖမ်းနေပြုံးမှာဘာမှအပြစ်မရှိတဲ့ကလေးငယ်လေးမှာဖမ်းလိုက်ဆိုတော့ကျွန်တော်ဖိပိတ်ငင်းတဲ့ကောင်းလေးမြင်ဖို့ကျွန်တော်ပြန်ပြီးတော့တင်ပေးလိုက်တယ်အဲ့တော့နောက်မှကျွန်တော်ဆက်ဆော့ပြောထားတဲ့အတိုင်းပဲကျွန်တော်တို့ပို့ပို့ပါလေးနဲ့လောကထိထိမိမိနဲ့ကြည့်ရမယ်ဟိုတုန်းကတီလေးတီအကိုကြီးပြက်ထားတယ်ပြက်လုံးလေးတွေကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒါကကျွန်တော်တို့ကခစ်ကိုကပြောင်းလဲတိုးတက်တယ်ပြောင်းလဲတိုးတက်တယ်ခစ်ဘာပဲပြောပြောပြောင်းလဲတိုးတက်တဲ့ခင်မှာကျွန်တော်တို့ကပြောင်းလဲတိုးတက်တဲ့အညီလိုက်လွန်ညီလိုနေတတ်ဖို့ရေးကြည့်တယ်မှန်တယ်ဟုတ်လားမလားကျွန်တော်တို့ဗမာနိုင်ငံနဲ့နောက်မကြအောင်ဆိုပြီးတော့ပြောင်းလဲတိုးတက်နေပြီကျွန်တော်တို့ပြောင်းလဲကြည့်ကဘာပေါ်မှာစစ်တပ်များစွမ်းရည်ပြိုင်ပွဲလုပ်ကြတယ်ဟုတ်လို့လားအဲအဲ့ဒီစစ်တပ်စွမ်းရည်ပြိုင်ပွဲကိုအရင်ဆုံးတက်ပြီးတော့ဝင်ပြိုင်တာကရုရှားစစ်သားဟာရုရှားနိုင်ငံကရုရှားစစ်သားကသူ့ရဲ့လက်မောင်းတွေကိုတန်တချောင်းရိုက်ထည့်တယ်ဟာကိုယ်ထွက်တယ်နားတယ်နားတယ်အပြုံးမပြတ်ဘူးတတိရှိဟာအဲတတိရှိအဲ့ဒါနဲ့ကဘာပေါ်မှာရုရှားစစ်သားကိုလက်အမာဆုံးစုပေးလိုက်တယ်ပေးလားကောင်းတယ်ဗျာအဲ့ဒီအချိန်မှာပဲဗျာအမေရိကန်စစ်သားကသူ့ရဲ့ရင်ဘတ်ထဲကိုရင်ဘတ်ထဲကိုတန်ချောင်းနှစ်ချောင်းရိုက်ထည့်တယ်နားတယ်သွေးထွက်တယ်အပြုံးမပြတ်ဘူးနှစ်ချောင်းတော့နားတော့အဲဒါနဲ့အမေရိကန်စစ်သားကိုကဘာပေါ်မှာခန္ဓာကိုယ်အမာဆုံးစုပေးလိုက်တယ်ခန္ဓာကိုယ်အမာဆုံးစုအဲအဲ့ဒီအချိန်မှာကျွန်တော်တို့ဗမာစစ်သားလက်တက်ဝင်ပြိုင်တာပေါ့ဗျာကောင်းတဲ့ကိုတန်သုံးချောင်းရိုက်ထည့်တယ်သွေးထွက်တယ်နားတယ်အပြုံးမပြတ်ဘူးဒါနဲ့ကဘာပေါ်မှာခေါင်းအမာဆုံးစုကိုညီမစစ်တပ်ကိုပေးလိုက်ပါဗျာပေးတယ်ပါလေသူတို့ကဘယ်လိုတက်တော့ကဆောင်းနေလို့အမေရိကန်ကပြည်သူတွေတော့ပါပါတယ်အားကြတယ်ဒီကံမရလေးတော့ပြောတာစစ်သားစစ်သားလို့မဆိုပါနဲ့ဖြစ်လို့မင်းပြစ်တာတွေများပြီနော်အေးလေဟာပြစ်တာတွေများပြီမင်းပြစ်တာတွေကဘုံကြီးကြီးပြစ်ပြီးတော့လေဂျပန်ထိရင်ထိတာတက်မတယ်လို့ပါသားရဲ့ဟုတ်တယ်နော်ရှင်းရှင်းရှင်းပြစ်တာတွေများပြီများပြီအခုမပြစ်တော့ဘူးတချို့တွေလိန်မာသွားပြီဗျာအဲ့ဒါလိန်မာသွားတော့ဟုတ်တယ်မိတိလားတချို့စစ်ဖို့ဆိုလိန်မာသွားပြီဘာလို့လိန်မာတော့ပြစ်တော့ဘူးဗန်လိုက်တွေလိုက်ယူနေပြီမသားမဘာလို့ဘာလို့ဘာလို့လက်ချက်ဖြစ်လာဟုတ်တယ်သူတို့ပြောတဲ့ဇကားတွေထဲမှာပြစ်တက်ကြီးတွေလည်းကျွန်တော်ပြောအောင်မယ်ဇကားဇကားပြောပါများဇကားကမကောင်းဘူးခဏခဏပြောရင်ကျွန်တော်တို့လူငယ်တွေစကားပြောတယ်တခုတခုကိုမရှင်းဘူးဆိုရင်ခင်ဗျားတို့ပြောကြတယ်တိုင်ပတ်တယ်တိုင်ပတ်တယ်လေဟုတ်တယ်အဲ့ဒီတိုင်ပတ်တဲ့စကားဒီနေ့အစမပြောနဲ့တော့တိုင်ပတ်ရတာနေအကုန်လုံးတတ်ပိုင်နေဖြစ်ပုံလားပဲဟုတ်တယ်ဟုတ်တယ်ဖန်ကန်ပြောရ
Ada zakat biar ada tape biar apa? Ada. Okay bah, okay bah. Macam mana tu demokrasi ni kan? Orang jadi doa ni dah. Mana? Kemarin tu macam mana tu dek? Oh, biar biar ni mula. Biar ni lah. Biar ni lah. Biar ni lah. Oh, biar ni. Oh, ni biar macam mana? Oh. Oh ni ya, ni biar macam. Jangan lo sihir dek, aku kekal. Jangan lo tamile, tamile so, nanti tamile kaisar so, alam ada ni. Ada. Tamile ko mana ini dia mubia? Babi lo. Babi lo. Kebab tamile sura mana ini dia mubia? Aku tak tahu. Tamile ko naya babi tak ada dia. Babi lo. Tamile ni dua jabar eh. Oh deh, dua dia ni apa? Seko muli ni, insa ini jabar eh. Seko muli. Seko muli. Hello. ที่บ้านที่ดูมีอะไรเนี่ยโน้ตเอาจ้าวมาไม่ต้องเลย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 
ဝိပါဒပြုရမယ်။အဲ့တော့ကျွန်တော်နိုင်ငံအတွက်အကျိုးရှိတဲ့ဘာသာစကားကိုသင်ရုံးညွှန်းတန်းမှာထည့်ရောမှာဖြစ်ပါလေ။ထည့်သွင်းမဲ့ဘာသာစကားကတော့တရုတ်ဘာသာစကားဖြစ်ပါလေ။ထည့်သွင်းမဲ့ပြန်မလာဘူးပြောအားသွင်းဒီပါတီတို့များပါကျွန်တော်တွေကစိန်ခေါ်မှုတွေနဲ့ရင်ဆိုင်ရတဲ့အချက်ဖြစ်ပါတယ်စိန်ခေါ်တာလည်းခဏခဏပဲခေါ်နေပါဘာမှမဖြစ်ဘူးဟုတ်တယ်ပြောလို့ပြောလို့ပါခုဆိုရင်ကျွန်တော်နိုင်ငံမှာနေရာမြေသိမ့်တဲ့ကိစ္စများကိုကျွန်တော်တွေကြုံတွေ့နေရတာဖြစ်ပါတယ်အဲ့တော့နေရာမြေသိမ့်တဲ့နဲ့ပတ်သက်ပြီးတော့ဆန္ဒပြမှုတွေထုံလုံးတိုက်ပွဲတွေဆင်နေတာတွေ့ရပါလိမ့်မယ်အဲ့တော့ကျွန်တော်ဘိုးဘားပိုင်နေရာများကိုလေသမားအနေနဲ့ပြန်ရခြင်းနဲ့ဆိုတော့ကျွန်တော်တခုတော့ပြောလိုက်ချင်ပါတယ်။တီရတင်ဆိုရင်တော်လည်းတစ်ထပ်ကိုပြန်တိုက်ယူရတယ်ခင်ဗျာ။အဲ့တော့ဒီနေ့ကိုကျွန်တော်ရှေ့ပိုင်းမှာကျွန်တော်မောင်နှမရေးတာအပြင်းပြင်းကြည့်ရဖို့ဟိုတော့မှတီလေးသည်ဒါအကိုတွေထိထိမိနေပြောတာတခါလေးကိုကြည့်ပြီးတော့စိတ်ကျဉ်အောင်ရလိမ့်မယ်လို့ကျွန်တော်ထင်တယ်။အဲ့တော့နောက်မှာကျွန်တော်အမျိုးတွေအိတ်ခါနေမှာအပြင်းပြင်းကြည့်ရမယ့်ဟာတာလေးတွေကိုအချင်းချင်းလေးကျွန်တော်တို့ဆက်ပြီးတော့ကြည့်လိုက်ရအောင်။ Let's go.Yes, yes, hold the body, why? Yes, yes, hold the body, and to look. I hope I remember, and to look. I hope I remember, and to look. Mong Juri, no, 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 we have very diverse two အဲ့တော့ကျွန်တော်နောက်မှာဟာတာဗီဒီယိုတွေမလာခင်နေ့လေးကျွန်တော် credit ပေးချင်တာတော့ဒါ Facebook page ကကိုအောင်စိုးမွန်းနဲ့အသားညွှန်ဆဲဆိုတော့ Facebook page ကျွန်တော်ဗီဒီယိုလေးကိုနေ့လေး reaction လုပ်သွားမယ်အဓိကတော့ဟိုတော့ကလည်းဒါတို့ရှေ့ကတိုးတက်လာပြီးမြန်မာပြည်ဆိုတဲ့အချင်းကောင်းလေးရတယ်ဒီကိုပဲဖန်တီးတာတော့ပေါ့နော်အဲ့တော့နောက်မှာနောက်ထပ်တစ်ချင်းတစ်ပုဒ်ကတော့ဒါအပြိုကြီးမမတွေရောအဓိကထားပြီးတော့ကြိုက်နေမယ်မောင်ဆွေတချင်းလေးတပုတ်ပေါ့နော်အဲ့တော့ကျွန်တော်ကလည်းအပြိုကြီးမမတွေမဖက်ရနဲ့မနေနိုင်ဆိုနောက်မှာအဲ့တော့ဒီကိုတွေကျွန်တော်ဗမာတော်လေးသဘောကျတယ်ဆိုတာကျွန်တော်တို့ခိုးတော့ကတင်ငယ်ဖို့တဲ့တိုးတက်လာပြီးမမပြမာတွေကကျွန်တော်တော်လေးသဘောကျတယ်ဒါကိုလည်းသူတို့ပေးချင်ကျွန်တော်လည်း credit ပေးပါတယ်အဲ့တော့နောက်မှာဒါကျွန်တော်တို့မာယာကတ်လေးအထူးသဖြင့်ကြည့်ရမယ်ဟာတာလေးကိုဆက်ပြီးတော့ကြည့်လိုက်ရအောင်ဟာရတက်တော့ဆက်ဒီကိုမိုင်းကိုဝမမပိုင်ဂေါ်လီမလောက်ချင်တဲ့ကိုဘာလို့လဲနင်ဘာလို့ပြောရလဲပြန်ဖြေးနေတာတော့မဲရောက်မိမတော့မပိုင်ကြအကြောင်းမရှိဘူးနော်။အားရ။ငါတို့ကညာနေလို့ပဲရှိတယ်ရှင်။ပြောရင်ငါအဲ့ပါဇက်ပြောတော့မှာ။လက်တွေ့ပြတော့မနေတူတယ်။မှအကြောင်းကောင်တော့။ဒါဟိုကမှပဲရောက်။ဟုတ်ကဲ့ဟိုကမှပဲရောက်ပါလေ။မဲကောင်မှပြောရတယ်။နင်ကိုပြောနေရ။မိမကြောက်နေတာ။အရာရာရာ။သိတော့မရဘူးကွာ။နော်ကျေးဇူးပါရင်းနဲ့เนาะအဲ့တော့ကျွန်တော်ကိုရိုင်းတာကိုမိုင်ကိုအားပေးလာတယ်ကျွန်တော်တုံတုံတက်တော့ဗီဒီယိုကျွန်တော်တင်ခဲ့တဲ့ဒါမှလည်းဒီကိုကသူများလည်းဘယ်သူရိုက်လိုက်နေလေထိုးချနေဆိုတော့အဲ့တော့ကျွန်တော်ဒီနေ့တော့ကျွန်တော်ကိုရိုင်းလည်းအတန်ဝင်းနေရဆိုတော့နည်းနည်းလေး reaction လုပ်ကြတိတ်ပြီးတော့အားမရအောင်ဒါမှလည်းကျွန်တော်အမြဲတမ်းပြောနေတဲ့စကားတိုင်းပဲကျွန်တော်တင်တဲ့ဗီဒီယိုမှာတပိုးလုံးကြီးလို့ရေးရတယ်ဆိုပေမဲ့ကျွန်တော်မောင်နှမရဲ့ဒီနေ့တာအလုပ်ပင်မလာသည်များစိတ်မောတွေပြည်နေတယ်တရက်အသက်ပိုးရှည်သေးတော့ပြောင်းတော့အဲ့တော့ကျွန်တော်စောစောပြောရတဲ့အချိန်ပဲမပတ်စလို့ page မှာတင်ထားတဲ့ကျွန်တော်တို့ဒါမမများနဲ့ကမယ်ဆိုတော့ campaign မှာလည်းပို့ပြီးတော့ပြည့်စုံအောင်လို့တနင်္လာနေ့
ကိုပေးကြပါဦးလူပေးကြပါဦးကျွန်တော်တိုက်တွင်းချင်တဲ့အချိန်ရရင်လည်းကျွန်တော်တို့ဒါကလစ်တူတူလေးမှာသွားပြီးတော့ကလစ်ပေးပါဦးလို့ပြောနေတာကျွန်တော်မနေ့ကကြာမှာပဲဒီထက်ကောင်းတဲ့ဗီဒီယိုလေးတွေကိုကျွန်တော်ကြိုးစားရှာဖွေတာကျွန်တော်နေ့တိုင်းအားပေးချမ်းတယ်မောင်နှမတွေရှိပါဦးဒီဘက်ကိုချုပ်ချနေစေအတုံးတော့ခံကျွန်တော်ပြန်လာခဲ့ပါတော့ဒီနေ့ပေါ်တလောက်ပါဘိုင်ဘိုင်စီနိုင်စပီ